မင်္ဂလာပါကျွန်တော်ရန်ဆန်းလမှာကျွန်တော်ဆရာကြီးတယောက်တို့ဖုန်းနိုင်သူ့ကြောင့်မခံမေးဆိုတဲ့စာအုပ်လေးဖတ်ပြတာဒီကနေ့အပိုင်းနှစ်ပါအခန်းသုံးပါထပ်ပါဖြစ်ပြများပေါ်ပေါက်ခဲ့ပြီးနောက်နှစ်လကျော်ကြာတော်တလင်းလစုံမြင့်မူမူတရင်ကျွတ်နီလူလူတညက်နေဗဟိုလေးချက်ခန့်တွင်အမရပူရမျိုးအနောက်ဖက်စကိုင်းတစ်ဖက်ခန့်ရှိအေယာဝရီမြက်ကန်းတပူတပြေတန်းခံတတ်ထိတ်အမြောက်တက်လက်အနီးတွင်လူနှုတ်မှလေးနက်စွာဆွေးနွေးလျက်ရှိကြသည်တုံးမှဘရင်တက်မတော်အရာရှိအဆောင်အယောင်ဆင်းရင်ထား၍အသက်အစိတ်ခန့်အရက်အမောင်းမြင့်မြင့်မားမားရှင်အုပ်ကျဲကျဲတမဏိကဲ့သို့မာကျောဟန်တရံပေါ်သို့တူဖြစ်သည်၎င်း၏လက်ကုံး၌ထင်ရှားလှသောငကားယုတ်ကြီးအားဆေးရည်ထိုးနှံထားသည်ထို့သူမှာအခြားမဟုတ်ဤတပြည့်တန်းခန့်တက်ကြီးပုံမင်းဘိုးဦးကျယ်၏လက်ထောက်တက်မှုလေးဘိုးသူရင်ဖြစ်သည်ပိုသူရိုင်နှင့်အတူရှိသူမှာမြန်မာဘုရင်သစ္စာတော်ခံအီတာလီယံလူမျိုးကပတိန်ကွန်မိုတိုဖြစ်သည်နှုတ်မှာစကားပြဆက်အတွေးကိုစီအလီလီနှင့်ငြိမ်သန့်နေကြသည်တလွဲခုတ်တစ်ဖက်ကတွင်မြာကျောနောက်ခံဝဲထုံးဖြူဖြူရောင်ဖွေးဖွေးနှင့်တပ်ပေပွဲဇေဒီတော်တို့စံပေရာအိမ်ငိမ့်တာရသောစကိုင်းတောင်ရွအားလှမ်းမြင်ရသည်မြစ်လယ်တွင်မူတောင်ကျွန်းရိပ်ရိပ်တို့ပေါ်ထွန်းစပြူပေပြီးတရင်ကျွတ်လာဦးတွင်ဖြစ်သဖြင့်ခံတတ်ပဝန်းချင်းရှိတောင်တမန်အီရတို့ရှင်းချခဲ့ပြီဖြစ်ရာဒုံညုတင်ချံရာမြေပြင်အနှံ့မှာယာသမားတို့ထွန်းရက်ထားသောကြောင့်နေချံချံအစင်းကိုဆောင်နေသည်ခံတတ်ဤတစ်ခုလေးသောအဝါမှရောက်ဖက်သို့တဲ့တဲ့ထွက်သွားသောလမ်းတစ်လျှောက်တိုက်စင်တစည်းသည်ဖြေးလေးစွာသွားလျက်ရှိဤလမ်းဤလက်ဝဲဘက်တွင်ကက်လျက်ရွှေချက်ချစီရော်ကို၎င်းရွှေချက်ချစီရော်ဤအနောက်ဖက်အေယာရီမြစ်တွင်သို့ဆွန့်ထွက်လျက်ရှိသောကျောက်ဆောင်ထက်၌ရွှေချက်ရဲ့ဇေယျတော်ကို၎င်းဝင်းရံခါလျက်ရှိသောတိတ်အုပ်တော်စုတို့အလယ်တွင်မိုင်းညွညွဖူးတွေ့နိုင်သည်စကိုင်းတောင်ရုပ်အနောက်တွင်နေမှာငုတ်ဝင်သွားခဲ့ပြီဖြစ်တော်လဲအလျံများပြေးနေ၍တိမ်ဆိုင်အချို့မှာလိမ်မော်သွေးရောင်ပြန်ဟပ်နေသည်မအရှိတ်မိုးရင်မှာခရမ်းရောင်သွေးမှာအပြာရောင်အေးအေးသို့အဆင့်လိုက်ပြေးပြေးရောဆက်ဝင်းလဲလျက်ရှိသည်အင်းဝမျိုးအပြားစီနွားညင်အောင်ဥတီမောင်းနေလျက်ရှိသောရာသမားတဦးစီမှဆွေဆွေငငယ်ကြီးကြီးနူးနူးအော်ဟစ်ဆိုလိုက်သည့်တချင်းတန်သည်တောင်လေ၌မျောမီပြန့်လွင့်လာ၏ကြက်ညီနောင်ရေဝဲမျောစီတော့မြချောမင်းဝင်ရွှေတောင်လဲတော့မရှောင်တချင်းရှင်၏ဆက်ဆိုသားမှခံတက်ထိတ်မှတက်သားတို့၏အတန်နှင့်ရောပေါ်ထွက်လာသည်အာကာပေါင်းကြေပြောင်ကွဲ့မြေလူပြည်စရာလေးလာလျင်မြေပါရွှေ့စီတော့ခင်မေကိုမောင်မမုန်းနေကွယ်သုံးဘဝကူစကိုင်းတောင်ပုံညာရှင်စီရောအားငေးမြော်ဖူးကြည့်နေရမှလှဲ့လျက်ဘိုသူရင်သည်မေကွန်းတစ်ယောက်ကိုရုတ်တရက်ပြုလိုက်သည်ဒီအင်္ဂလိပ်တွေဟာအထက်မြန်မာနိုင်ငံတော်ကိုမုတ်ချသိမ်းတော့မယ်လို့ခမည်းထင်တယ်ပေါ့ဟုတ်လားကွမ်မိုတိုရွှေချက်ရဲ့ကြောက်ဆောင်စွန်းအားဖြတ်လာခိုက်ဝဲလှဲ့လျက်ရှိသောအေယာဝရီမြစ်ကြီးအားစိုက်ကြည့်နေရမှကွမ်မိုတိုသည်အံ့ဩဟန်နဲ့ဘိုသူရင်အားလှဲ့ကြည့်လိုက်သည်ထင်သလားဟုတ်လားပိုသူရိထင်ယုံနေမကဘူးချုပ်ကယုံနေတယ်ကွမ်မိုတိုသည်ပြောပြောဆိုဆိုဘောင်းမီအိတ်တွင်မှစာရွက်တရွက်ကိုဆွဲထုတ်ယူပြီးနောက်ဒါအင်္ဂလိပ်မြန်မာဒုတိယစစ်ပွဲပြီးမှ1852ခုနှစ်ဒီဇင်ဘာလ20ရက်နေ့စွဲနဲ့ဘကိုးတိုင်းကိုတင်းယူရာနဲ့ပတ်သက်ပြီးလော့ဒါလဟိုစီရဲ့ကြေညာချက်ပဲသူသည်စာရွက်အားဖြန်ကအင်္ဂလိပ်ဘာသာနှင့်ရေးသားချက်အားဖတ်ပြသည်အထိပ္ပာယ်မှာအကယ်၍အင်းဝဘီရင်သည်ဗြိတိသျှအစိုးရနှင့်ရှေးရခင်နီးတူအခြေသာပြန်လည်မဆက်ဆံလျင်၎င်းဗြိတိသျှအစိုးရကမိမိပိုင်ဆိုင်သည်ဟုကြေညာပြီးဖြစ်သောနယ်ပယ်အောက်မြန်မာနိုင်ငံအားဗြိတိသျှပိုင်မဟုတ်ဟုပမာမခန့်အရေးဆိုလာလျင်သော၎င်းအိန္ဒိယဘီရင်ကန်ကျုပ်မင်းသည်မိမိ၏အာဏာစက်အောက်ရှိစစ်အင်အားအစုစုအားအလုံးအင်းနှင့်နောက်တစ်ချိန်ချီတက်စေ၍မြန်မာမင်း၏ကျူးလွန်စော်ကားမှုအားတခဲနဲ့တုံ့ပြန်ရလိမ့်မည်မြမမင်းသည်အလျှော့မပေးခုခံတင်းမာနေခဲ့သောမလွဲမရှောင်သာသည့်အလျောက်ဤချီတက်လာခြင်းသည်မြမနိုင်ငံတော်၏ပြိုကွဲခြင်းနှင့်မြမမင်းနှင့်တကွမြမတို့မျိုးပြုတ်ပျက်စီးခြင်း၌အဆုံးသတ်ပေလိမ့်မည်ကွမ်မိုတိုသည်စာအားအဆုံးသတ်လိုက်သောအခါမျက်မှောင်ကျုပ်နားထောင်လျက်ရှိသည့်ဗိုလ်မှူး၏မျက်နှာမှာမခံချင်မှုအမျိုးမှန်တက်မှုတို့ကြောင့်ချက်ချင်းခက်ထန်တင်းမာလာသည်လက်ရလက်မှာလဲဆွဲလွှဲထားသောတရှိဤလက်ကင်စီတို့အမတ်မထင်ရ
ရရှိသွားသည်တေလေးစော်ကားလိုက်ပါလားကွယ်တို့ဒီကလက်ဖြူဘင်္ဂလားမျိုးစားကရိုင်းပြမိုက်မဲလှပါကလားဟင်ဒီမှာကွန်မိုတိုဘယ်မှာလဲခမားတို့လူပြူတွေရဲ့ယဉ်ကျေးမှုဟင်ဗမာမျိုးရဲ့သွေးကွဲအာဏာလုမှုကိုအခွင့်ကောင်းယူပြီးလက်နက်အားကိုနဲ့ဒင်းတို့ကလည်းအောက်မြန်မာနိုင်ငံကိုဓမြတိုက်ယူရဲ့ဒင်းတို့ကပဲတခိုးကလူလူဟစ်လို့ကိုယ်ပိုင်နဲ့ပြန်လို့တဲ့မြန်မာဘရင်ကိုများကျူးလွန်စော်ကားသူလို့ခေါ်ခြင်းရဲ့ဟုတ်စရာဆိုရင်ရိုင်းလိုက်လေကွယ်ဒင်းတို့မှာဘလောက်ပဲလက်နက်အင်အားတာလွန်နေပါစေသူ့ချွန်တော့မခံခြင်းမီသူ့ချွန်ထက်သိချင်းကမြက်သေးတော့လေအနံခံရပေမဲ့အရှုံးမပြည့်တဲ့ဗမာတပ်တိသွေးကိုရေးရေးမြဖြစ်ဖြစ်ဒင်းတို့တိတော့တပွဲတလန့်တော့နှွဲပြလိုက်ခြင်းသေးရဲ့ပုံမူသည်ဤစကားရများပြင်းပြလှသောမန်နှင့်ပြောချလိုက်သည်ဖြစ်ရာကြာရသူကွမ်မိုတိုပင်လျင်ထိတ်လန့်တကြားဖြစ်လျက်မော်ချီသည်ထို့နောက်အေဂျင့်စွာဆက်ပြောသည်ခမားတို့ဗမာလူမျိုးတွေအထူးသဖြင့်ခမားတို့ဗမာတက်မတော်သားတွေမှာဒီစိတ်သက်ရှိရဲဆိုတာကြွေကြော်ပါတယ်အထူးသဖြင့်ကလော့ဒါလဟုစီလိုရန်သူရဲမကြီးတယောက်လုံးကချီချူးလေးစားရတဲ့ဘကုန်းနယ်သူရဲကောင်းကြီးဦးမြတ်ထွန်းရဲ့သားဖြစ်သူခမားရဲ့တတိကိုယုံကြည်ပါတယ်ဒါပေမဲ့ကွမ်မိုတိုသည်စကားမဆက်ပဲစဉ်းစားဟန်ဆိုင်းငံ့နေသည်ဒါပေမဲ့ဘာဖြစ်မလဲဒါပေမဲ့ခမားတို့တိုင်ပြီးခေါင်းဆောင်ပိုင်းမှာညင်ညွတ်မှုရှိရလားကွမ်မိုတိုကလေသံကိုနှိမ့်၍မေးသည်ပုံမှုသူတွေမှာယုတ်တိရဲ့အပြေမပေးနိုင်အောင်ဖြစ်သွားသည်ကွမ်မိုတိုကသာဆက်ပြော၏ဒီစကားတွေကိုကျုပ်ဖွင့်ပြောဖို့မသင့်ဘူးဒါပေမဲ့ခမားကိုတော့ထိန်ဝှက်မထားလိုဘူးခမည်းတော်ရွှေနန်းတော်နဲ့လွှတ်တော်အတွင်းမှာအင်္ဂလိပ်ပတ်သားတွေရှိသလိုပြင်သစ်အလိုတော်ကြီးတွေလည်းရှိနေတယ်မဟုတ်လားအေဂျင့်တွေမူဘိုးသူတွေမှာညိန်နားထောင်နေရမှလှုပ်ရှားလာသည်ဘတ်တော်သားနဲ့အလိုတော်ကြီးဆိုတဲ့စကားကိုတော့ကျုပ်လက်မခံခြင်းဘူးဖရန်စစ်အကူအညီကိုယူခြင်းသူအင်္ဂလိပ်ကိုအားကိုးခြင်းသူစသည်တွေတော့ရှိတယ်နောက်တစ်မျိုးကတော့အင်္ဂလိပ်တွေနဲ့အကြီးအသားဆက်ဆံပြီးအလိမ္မာဖတ်နေခြင်းသူတွေပဲခမည်းပြောတဲ့နောက်ဆုံးအမျိုးသားဆိုတာကင်းဝင်မင်းကြီးတို့အသက်ကိုဆိုလိုသလားဟုတ်တယ်ကင်းဝင်မင်းကြီးဟာဆင်စစ်တော့အမျိုးအမည်အပြည့်စုံဆုံးပညာရှိကြီးပဲဒါပေမဲ့ခက်တာကအခုသူ့မှာဘာတကူအာဏာမှမရှိဘူးသူတင်မကဘူးရေနံချောင်းဝင်ကြီးရွှေပြည်ဝင်ကြီးနဲ့ရောတွင်းဝင်မင်းတို့လိုပညာရှိကြီးတွေလည်းအရာကကြကုန်ပြီဖန်ချက်ဝင်မင်းတို့လိုဖရန်စစ်တက္ကသိုလ်ကြီးတွေကပညာပွဲရခဲ့တဲ့ပုံကိုယ်တွေဟာလည်းနှာစီးနေကြရတယ်မခက်လားအသက်စီကအာနာရနေတဲ့လူတွေကလည်းပုံမှုသူရင်သည်နှုတ်ကိုဆောင်စည်းရန်ချက်ချင်းစကားရက်လိုက်သည်ကွမ်မိုတိုသည်သူ့အားတစ်ချက်မော့ကြည့်လိုက်သည်ဘာစကားမျှထွက်မလာတော့ခါသူကဆက်သည်အာနာရတဲ့လူတွေကလည်းဖရန်စစ်ကိုအားကိုးခြင်းသူတွေဆိုပါတော့ဟုတ်လားကွမ်မိုတိုကပြုံးကြည့်တော့လေပုံသူရင်သည်မကြီးမပြုံးနဲ့ခိတငိမ့်နေပြီးမှဖြေးလေးစွာပြော၏အာနာရနေတဲ့တိုင်တားမင်းကြီးလှေသိမ်းအတွင်းဝင်မင်းဆက်ဝင်မင်းအကပတ်မြို့ဝင်မင်းတို့ကဖရန်စစ်ဘက်ကိုရိုင်းတယ်ဆိုတာမှန်တယ်။ဒါပေမဲ့ဒီမှုတော်မတ်တော်ကြီးတွေဟာကိုယ်နိုင်ငံကိုကိုယ်ဖရန်စစ်လက်ရောင်းစားခြင်းသူတွေတော့မဟုတ်ဘူး။သူတို့တွေကအင်္ဂလိပ်ကိုတိတ်မုန်းတယ်။သူတို့မုန်းတဲ့အင်္ဂလိပ်ကိုတိုက်ဖို့ဖရန်စစ်တွေစီကအကူအညီယူခြင်းတယ်။ဒါပါပဲ။ကွမ်မိုတိုသည်နေရာမှထား၍စကားအားအိုဆိုင်ပြောဆိုနေသူတက်မှုလေးပခုံးအားတစ်ချက်ပုတ်လိုက်ကပုတ်တော့လက်အားပခုံးထက်မှမချပဲတည်ကြည်စွာပြောသည်ဘုသူရင်ခမရဟာမင်းလှနေစေတိုက်ပွဲတော့ကတယောက်ရဲ့အသက်ကိုတယောက်အပြန်လန်ကယ်ခဲ့ကြတဲ့ရဲဘော်ချင်းဖြစ်သူကျုပ်ကတော့စကားကုံအောင်မပြောချင်ဘူးဟုတ်စဒါပေမဲ့ကျုပ်ကတော့စကားကုံအောင်ပြောရလိမ့်မယ်ကွန်မိုတိုသည်ဘုသူရင်ပခုံးထက်မှလက်ကိုယုတ်လိုက်ကခံတက်ဆက်ဝဲဒလွေလက်ကင်ထက်လက်တင်လျက်ခြေတလှမ်းချင်းလမ်းလျှောက်ရင်းစကားကိုဖြည်းညှင်းစွာပြောသည်သူ့အတွင်မှာလွတ်လပ်သောအီတာလီယန်စွန့်စားသမားပြီးပြီးအကြောက်ရွံ့ကင်းသောတရံပေါ်နေ၏ကျုပ်ဟာအီတာလီယန်တယောက်ပဲဒါပေမဲ့မြန်မာမင်းရဲ့သစ္စာခံထားသူတဦးလည်းဖြစ်တယ်မြန်မာမင်းအတွက်ကျုပ်ဘလောက်သက်စွန့်ကြိုးပမ်းအမှုထမ်းခဲ့တယ်ဆိုတာလည်းခမားသိပဲမြန်မာမင်းအကျိုးအတွက်ဆိုကျုပ်ပြောတင်တာကိုပြောရလိမ့်မယ်သူသည်စကားကိုနား၍ဘိုးသူရင်းနဲ့မျက်နှာချင်းဆိုင်ရက်လိုက်သည်ထို့နောက်လေသံတိုးတော်လဲပြက်သားနဲ့နေစွာဆိုသည်
ခမရလိုမြန်မာနိုင်ငံတော်ကိုကဲတင်နိုင်တာတဦးပဲရှိတယ်။ကင်းဝင်းမင်းကြီးဘိုးသူရင်ကမျက်မှောက်ကြောက်ရွံ့သူ့အားပြန်ကြည့်လိုက်သည်။နောက်ခမရကအင်္ဂလိပ်နှင့်အချီးအသာဆက်ဆံရေးဝါဒကိုထောက်ခံသလားဟုမေးသည်။ကွမ်မိုတိုသည်ပခုံးအားတွန့်လိုက်၍ဘာနဲ့လုံမလဲဟုဆိုသည်။ဒီမှာကွမ်မိုတိုကျုပ်ပြောတာကိုတိတိချာချာစဉ်းစားကြည့်စမ်း။ခုနကခမရပဲထုတ်ပြတဲ့စာကရှင်းနေတယ်။အင်္ဂလိပ်ဟာအထက်မြန်မာနိုင်ငံကိုတင်းချင်တယ်။တင်းတဲ့အခါမှာအသိန်းကောင်းစင်ကြေပေးဖို့ဒီစာထဲမှာလမ်းခင်းထားတယ်။ခင်ဗျားတို့တိုးစောင်းစကပုံအတိုင်းပဲ။အပြစ်ရှာနေတဲ့ဝမ်ဘလူစီကတိုးငယ်ဟာဘလို့လောက်အောင်ပြေးမလဲ။သူတို့နဲ့အပြေးလဲဆက်ဆံလို့ကောထူးမလား။ထူးတယ်။ဘာနဲ့ကြောင့်အင်္ဂလိပ်ကတော့သူတို့ကောင်းစိတ်နဲ့ခင်ဗျားတို့ကိုညှာမှာမဟုတ်ဘူး။ကမ္ဘာနိုင်ငံကြီးနေပယ်မှာတန့်ရှင်းမှုတညာမှုဆိုတာရှိရုံးထုံးစံမဟုတ်ဘူး။ဒါပေမဲ့ခမားတို့အနေတက်ရင်အနေမှန်ရင်ဘလောက်ပဲအင်အားတာနေသည်ဖြစ်စေအင်္ဂလိပ်ဟာခမားတို့အပေါ်ထင်တိုင်းအနိုင်မကျင့်နိုင်ဘူးဥပမာကြုတ်ပြောမယ်အင်္ဂလိပ်အစိုးရနဲ့အင်္ဂလိပ်ပြည်သူတွေကိုခွဲခြားကြည့်နိုင်ရမယ်အင်္ဂလိပ်အစိုးရကိုကြိုးဆွဲနေတဲ့ကုန်သည်ကြီးတွေဟာဈေးခွက်ရဖို့နေချက်ကျင်တယ်ဒါပေမဲ့အင်္ဂလိပ်ပြည်သူအများစုဟာနေချက်စနစ်ကိုမထောက်ခံဘူးကြောင်းနေချက်လို့စစ်ပွဲဖြစ်ရင်တာဝန်ရှိတဲ့အစိုးရဟာပြင်သစ်နိုင်ငံခြားရေးဝန်ကြီးဂျူလီးစ်ဖယ်ရီရဲ့အစိုးရအဖွဲ့လို့ပြုတ်ချသွားနိုင်တယ်။ဒီတော့အစိုးရဟာနေချက်ချင်းကဘာကလည်းကြားကောင်းအောင်ပါလီမန်နဲ့ပြည်သူတွေရဲ့ထောက်ခံမှုလည်းရအောင်စင်ကြီးကောင်းကောင်းပေးရလိမ့်ရှိတယ်။အာရှတိုက်နယ်မှာနေချက်ရင်အနောက်နိုင်ငံအစိုးရတွေအနေနဲ့ဝါဒပြန့်လိမ့်ရှိတယ်။အရှိနိုင်ငံမင်းတွေမှာရက်ဆက်ကြမ်းကြုတ်တယ်။ပြည်သူတွေဟာစင်ရဲ့ငတ်မှုပြီးအငင်းစဲခံနေကြရတယ်။ဒါတွေကိုကေတင်ဖို့တို့ကဘယ်နယ်ကိုဖြင့်တင်းရတယ်စားပြီပေါ့လေ။နေချက်ပဲနေချက်အနေနဲ့မဟုတ်ပဲကေတင်ရှင်အနေနဲ့ဝင်လာလေးရှိတယ်။ရှင်းရလား။ဆက်ပါလေ။နေရွာဆန်သွားတဲ့မင်းတို့မင်းတရားကြီးလက်ထက်မှာအင်္ဂလိပ်ဟာအဲ့ဒီကြောက်ခွက်ကိုဆင်လို့မရခဲ့ဘူး။မင်းတရားကြီးဟာတရားနဲ့အညီအုပ်ချုပ်တယ်။ဒါကိုကဘာတိအောင်လည်းလုပ်တယ်။ညံမျောမြင်လဲအင်မတန်ကြီးတော်မူတယ်။ကဘာနေချက်လက်နဲ့နိုင်ငံကြီးတွေလည်းမှာပါးနဲ့လိမ်မာစွာကျင့်သုံးပြီးနေထိုင်ခဲ့တယ်။ဥပမာကွမ်မိုတိုသည်စဉ်စားတဲ့အောင်ခိတရညာလိုက်သည်မင်းတို့မင်းနန်းတက်တဲ့1853ခုနှစ်မှာပဲအင်္ဂလိပ်တွေဟာခရိုင်မီးယန်ကျွန်းဆွယ်မှာရုရှားတွေနဲ့စစ်ဖြစ်ပြီးအတော်လေးမရှိမလားခံနေရတယ်။ဗမာပြည်မှာရှိနေတဲ့အာမေးနီးယန်လူမျိုးတွေဟာအင်္ဂလိပ်တထစ်ချရှုံးတော့မယ်ဆိုပြီးမင်းတို့ပြင်စီဝင်လို့ရုရှားပြည်ကိုအင်္ဂလိပ်တိုက်ဖို့အကူအညီရအောင်မြန်မာပြည်ကိုစားသွားပေးပါမယ်လို့ပြောကြတယ်။ဒီခါခရိုင်မီးယန်စစ်ပွဲမှာအင်္ဂလိပ်တွေအရေးသားပြန်တော့ဂျန်နရယ်ဒေါ်ဂိုနီလို့သူ့ကိုယ်သူနာမည်ခံထားတဲ့ဖရန်စစ်လူလေးဂျီရိုတွန်ဟာဖရန်စစ်အစိုးရကမြန်မာစီကတစ်တွေဆက်နှက်တမ်းမှုဝယ်ဖို့လွှတ်လိုက်တယ်ဆိုဝင်ညာပြန်တယ်။အဲ့လိုတစ်ဖက်ကလိန်ညာမလုံးပေးပြီးတစ်ဖက်ကတခါဖရန်စစ်နိုင်ငံဟာဘလောက်ကြီးကျယ်ကြောင်းအင်္ဂလိပ်တွေဟာဖရန်စစ်စီကအကူအညီသာမရရင်ခရိုင်မီးယန်ကျွန်းဆွယ်မှာရုရှားတွေရဲ့ခြေမုံတုတ်တင်ခြင်းကိုမရှိမလခံရမယ်စသဖြင့်ဝါရဖြန့်ရှောက်တင်ပြန်တယ်။ဒါပေမဲ့မြင်မြန်လာတဲ့မင်းတုံးဘီရင်ကြီးဟာနေချက်ခြေရှုပ်သမားတွေရဲ့ပိုက်ကွန်နဲ့တိုးမွင်ခဲ့ဘူးအင်္ဂလိပ်တွေနဲ့အခြေအနေရမဟာမိတ်မပြတ်နေခဲ့တယ်ဒီလိုနေလို့မင်းတုံးဘီရင်ဟာဇာတိမှန်မရှိဘူးလို့ဆွတ်ဆွဲမလားဆွတ်ဆွဲတာဟာမှားကြောင်းရာဇဝင်ကတတ်သိခံနေတယ်အောက်မြန်မာနိုင်ငံကိုပြန်ရဖို့မင်းတုံးဘီရင်ကြီးဟာတန်တမန်နီးနဲ့ဘယ်အထိစ조사ခဲ့တယ်ဆိုတာစာချုပ်စာရန်အထောက်အထားလုံလုံလောက်လောက်ရှိတယ်တိုင်းပြည်ကိုကာကွယ်ရမှာစစ်ရေးနည်းရာဇပရိယနီနှစ်နည်းရှိတယ်ဆိုတော့ကိုမင်းတုံးဘီရင်မင်းမြတ်ဟာကောင်းကောင်းသိခဲ့တယ်။ဒီနေရာတွင်ကွန်မိုတိုသည်မောဟန်ခိတနာလိုက်သည်။ဘိုးသူရင်ကခမရပြောတာမရှင်းသေးဘူးဟုမှတ်ချက်ချ၏။ရှင်းပါစေမယ့်ဘိုးသူရင်။မင်းတုံးဘီရင်ကြီးဟာအပြည့်ပြည့်နဲ့တင့်တင့်အောင်ဆက်ဆံခြင်းတိုင်းသူပြည်သားတွေပေါ်ရင်ဝယ်သားပမာတရားမျှမျှတတအုပ်ချုပ်ခြင်းစသည်တို့ကိုကဘာတိအောင်ပြထားတော့နေချက်အင်္ဂလိပ်တွေဟာကြားခွက်ဆင်လို့မရအောင်ဖြစ်ခဲ့တယ်။ဒါပေမဲ့မင်းတုံးပြင်ကြီးလဲနှဲ့ရွာဆန်ရောဘာတွေဖြစ်ခဲ့တယ်လဲကွန်မိုဒိုသည်လေတံကိုနှိမ့်၍ဘေးပတ်ဝန်းကျင်အားတစ်ချက်အကဲခတ်ပြီးဆက်ပြောသည်ဘာတွေဖြစ်ခဲ့တယ်လဲဒါကိုခမည်းသိပဲအခုလက်ရှိဘယင်မင်းဟာအေးချမ်းရိုးသားတော်မူပါတယ်ဒါပေမဲ့သူ့လက်ထက်မှာပညာရှိမူးမတ်တွေနှိမ့်ပြီးပညာမဲ့တစောက်ကန်းတွေတက်နေတယ်ဒါကြောင့်လဲသူ့နန်းတက်ဆာမှာပဲ1889ခုမှာပေါ့မင်းသွေးတွေကိုတတ်ဖြတ်ခြင်းစေအင်အားတွေပြင်ချင်းစသည်တွေကိုလုပ်တယ်ဒီတော့ကအခွင့်ကောင်းမှု
ဝန်ဆွတ်ခြင်းပဲ။အင်္ဂလိပ်တွေဟာအာဖဂန်နစ္စတန်မှာစစ်ပွဲတပွဲ၊အာဖရိကမှာဇူလူဘီယံစတိဝါယိုးနယ်ကစစ်ပွဲတပွဲနှွေးနေရလို့ကတကြောင်။ဘဝလူမျိုးတွေနဲ့ပြိပခတ်မှုကိုလည်းစမဲ့ဆက်ဆဲမှုကတကြောင်။အဲ့ဒီအကြောင်းတကြောင်ငြိမ်ကြည့်နေကြတယ်။ဒါကိုဒီကမိုးမတ်တွေကအင်္ဂလိပ်ကြောက်သွားပြီးထင်ပြီးအင်္ဂလိပ်စန့်ကျင်ရေးတွေအရန်လုံနေကြတယ်။တခါနိုင်ငံတော်ရဲ့ညီဝဲပြပြမှုဆိုတာလည်းလုံးဝမရှိဘူး။တိုက်လိုက်တဲ့ဓမြတွေမိပြန်တော့လေအာနာလက်ရှိမူးမတ်တွေရဲ့တပည့်တပန်းတွေမို့ဘသူမှအပြစ်မယူရဲ့။ဒီတိုင်းဆိုရင်ခမရတို့နိုင်ငံဟာအင်္ဂလိပ်ဆင်ထားတဲ့တောင်ကျောက်တဲတိုးဝင်နေတာပဲ။သူတို့ကကဘာကြောက်ကောင်းကဲတင်ရှင်အဖြစ်လာမှာပဲ။သူတို့မဝင်ရင်ဖရန်စစ်ဝင်မှာပဲစိတ်ချ။ကွမ်မိုတိုသည်တပ်ပြင်းကိုတစ်ချက်ရှိုက်လိုက်ပြန်သည်။ခိတညင်လျက်မိမိပြောခဲ့သောစကားများပြန်လည်စဉ်းစားဆက်စည်းကြည့်သည်မြန်မာနိုင်ငံတွင်အနေကျခဲ့ပြီဖြစ်သဖြင့်ဇကာအမှားတစ်ချက်အားအသက်နှင့်ပေးဆက်ရသောထုံးစံကိုသူသည်နားလည်ပြီးဖြစ်သည်သူကိုယ်သူကြည်ကြည်နက်နက်ရှိမှဇကာဆက်သည်ဆက်စစ်တော့ကျုပ်ဟာဒီဇကာတွေခမရတို့မြန်မာနိုင်ငံအပေါ်စေတနာရှိလွန်းလို့ပြောနေတာပဲဩစတြေးလျဟန်ဂူရီယန်အင်ပါယာကြီးလက်အောက်ကရုန်းထွက်ခဲ့ရတဲ့အီတလီပြည်သားတယောက်အနေနဲ့ခမရတို့ပေါ်ကိုချင်းစာမိတယ်ကျောဟာကျောအဖြစ်ထက်တေးရတာကိုမြတ်တယ်လို့ယူဆထားတဲ့ဂါရီဗိုဒီဝါဒသမားတယောက်ပဲဂါရီဗိုဒီဆိုတာကကျောတို့ရဲ့လွတ်လပ်ရေးခေါင်းဆောင်ကြီးနှစ်ဦးနဲ့တဦးပဲနောက်တဦးရဲ့နာမည်ကတော့ကောင့်ကဗူးလို့ခေါ်တယ်ဂါရီဗိုဒီကလက်ယုံရည်သမားကောင့်ကဗူးကနှလုံးရည်သမားဂါရီဗိုဒီကခမရတို့ရဲ့နတ်ရွာဆန်းကနောင်မင်းသားကြီးနဲ့တူတယ်ကောင့်ကဗူးကတော့ကင်းဝင်မင်းကြီးနဲ့နှိုင်းတင်တယ်ထင်တယ်ကျုပ်တို့ရဲ့ခေါင်းဆောင်ကြီးဟာတတိကဲသူရဲ့ခေါင်းကြီးမှန်ပါတယ်။ဒါပေမဲ့ကျုပ်အနေနဲ့ကောင့်ကဗူးကိုပို့ချီးမွမ်းရတယ်။သူ့ရဲ့ကမ္ဘာနိုင်ငံရေးဟာပြည်ရဲ့ကျွမ်းကျင်မှုကြောင့်ကျုပ်တို့နိုင်ငံဟာသွေးထွက်တန်ရုံနည်းနည်းနဲ့လွတ်လပ်မှုရခဲ့တာပဲ။ဒီလိုပဲခမရတို့နိုင်ငံအတွက်လက်ယုံရည်သမားတွေလိုပါတယ်။အဲ့ဒါထက်အင်္ဂလိပ်ဖရန်စစ်ကမ္ဘာအာနာလူစေယုစုကြီးနှစ်ခုအလယ်မှာလိမ္မာပါနဲ့စွာနဲ့နှလုံးရည်နဲ့ခေါင်းဆောင်သွားနိုင်တဲ့ကင်းဝင်မင်းကြီးလိုလူကပိုးလိုတယ်ပိုသူရင်ကကွာမိုတိုအားမော့ကြည့်၍မေးသည်ခမည်းကကျုပ်တို့မြန်မာတွေဟာဒီအင်္ဂလိပ်တွေနဲ့လက်ယုံရည်ချင်းပြန်ယုံနဲ့မနိုင်ဘူးဆိုလိုသလားဟုတ်စဟုတ်တယ်ဘယ်နည်းနဲ့မှမနိုင်နိုင်ဘူးဥပမာကြည့်လေခမည်းတို့ဘက်ကခုထိသုံးခွေစွတ်တူမီတနတ်နဲ့မီးစာထောက်အမြောက်တွေကိုတုံးနေရတယ်အင်္ဂလိပ်တွေကဘေးဖွင့်နောက်ထိုးဟင်ဒလီမာတင်တနတ်ဘာတချိုက်နောက်ထိုးရိုင်ဖယ်တနတ်ဆက်မြောက်တွေတုံနေပြီလက်နှက်ချင်းကမရှင်းတောင်ကွာနေတယ်ဘုသူရင်သည်ဘာမှပြန်မဖြေကွာမိုတိုပြောသည်တို့မှာမှန်နေသဖြင့်စိတ်ရည်ရနားလဲသူတမူတူပီပီလေးလေးနက်နက်တွေ့နေသည်နောက်ဆုံးတစ်ခုပြောမယ်ဘုသူရင်ခမရဟာရန်ကုန်မှာငယ်စဉ်ကကြီးပြင်းခဲ့ပြီးအင်္ဂလိပ်ဘာသာဖရန်စစ်ဘာသာတွေကိုကောင်းကောင်းတတ်သလောက်ယနေ့ကပ္ပရည်ရတွေကိုလည်းနားလဲသင်သလောက်နားလဲသားပဲဗမာပဲအင်္ဂလိပ်ပဲဆိုရက်လူမျိုးရေးရာတွေကိုဖဲပြီးတမိုင်းသဘောအရဒီနေ့ကဘာမှတိုးတက်ကောင်းမွန်ပြည့်စုံတဲ့လူရင်ကျေးမှုသဘောတရားကဆုတ်ယုတ်ပျက်စီးချွတ်ယွင်းနေတဲ့ရင်ကျေးမှုတရားကိုလွှမ်းမြိုနေတဲ့အချက်ပဲရှိတဲ့ဥရောပသားတို့ရဲ့စက်မှုလက်မှုလောကထက်ပညာရင်ကျေးမှုကအရှိတိုင်းသားတို့ရဲ့ကုပလိုင်ခံခက်ရင်ကျေးမှုကိုအနိုင်ယူနေတာပါပဲဒါဟာမလွဲမရှောင်နိုင်တဲ့တမိုင်းသဘောပဲပို့သူတွေကပြောနိုင်သည်ထို့နောက်တင်ငယ်ဖြေးလေးစွာတလုံးချင်းပြောသည်ကျုပ်ဒါတွေကိုမငင်းဘူးကွမ်မိုတိုကျုပ်တို့အရှိတိုင်းသားမှန်သမျှဟာခင်းနောက်ကြပြီးအမြင်ကျင်းတယ်လို့မယူဆလိုက်ပါနဲ့ဥပမာခမရတို့လိုကဘာလှည့်သမားတွေစီကပဲကျုပ်တို့ဂျပန်လူမျိုးတွေအကြောင်းသိရတယ်ဥပမာ Fitch စာချုပ်အရမင်တိုမင်တရားကြီးလက်ထက်1868ခုနှစ်မှာရန်ကုန်မန္တလေးတင်မောလန်ဖွင့်တဲ့အချိန်ဂျပန်ဘီယံမတ်ဆူဟီတိုဟာမီချီအချိုရည်တဲ့ဂျပန်ပြည်ကိုဥရောပနေသူခိမီနိုင်ငံထူထောင်နေတယ်။ကျုပ်တို့ရဲ့မင်းတုံးဘီရင်ကြီးဟာမတ်ဆူဟီတိုလိုအမြင့်ကျယ်သမျှကျုပ်တို့ရဲ့ကင်းဝင်မင်းကြီးတို့ရောအတွင်းဝင်တို့ဟာခိပြန်ဂျပန်မိုးမက်ကြီးများဖြစ်တဲ့အီတာကာကီ၊အိုကူမာတို့လိုပဲခိမီကြပါတယ်။အီတာကာကီနဲ့အိုကူမာတို့လိုပဲကင်းဝင်မင်းကြီးနဲ့ရောအတွင်းဝင်မင်းတို့ဟာခမရတို့ရဲ့ပါလီမန်အချုပ်ရည်လိုမျိုးတည်ထောင်ဖို့ကြိုးစားကြတယ်။ဂျပန်ပြည်မှာအီတာကာဂီရိုရှုံးပြီးတောဦးဆံပိုင်ဝါဒသမားဆန်ဂျိုတို့တကိုးထွာလာသလိုဒီမှာကင်းဝင်မင်းကြီးတို့အရေးနှိမ်ပြီးတ
တိုင်တန်းမင်းကြီးတို့ဓာတ်ထက်လာတာပါပဲဒီမှာကွမ်မတိုဘုဒ္ဓရင်သည်ဓာတ်လက်ကန်အားလက်တဖက်နှင့်ဆုပ်ကန်ရင်းအီတလီယန်၏မျက်နှာအားဆစ်ဆစ်ကြည့်လျက်ပြောသည်ကျုပ်တို့ဟာကိုငှချင်းကိုချင်းနေသူတွေမဟုတ်ပါဘူးတိုးတက်ဖွံ့ဖြိုးမှုကိုနားလည်သလိုလိုလဲလိုချင်တယ်ဒါပေမဲ့ကျုပ်တို့ရဲ့တိုးတက်ဖွံ့ဖြိုးမှုကိုဘယ်နိုင်ငံကြားသားကမှကဲတင်ရှင်ဟန်ပြပြီးအရှင်သခင်အဖြစ်နဲ့လာစရာလုပ်ကြိုးကင်ပေးတာမလိုချင်ဘူးကျုပ်တို့ကိုကျုပ်တို့အာကိုပြီးကျုပ်တို့အစွမ်းနဲ့ကျုပ်တို့ပါတာကျုပ်တို့ချင်မှဖန်ပြီးယူမယ်။ကွန်မတိုသည်ဘုသူရင်၏မျက်လုံးအစုံမှဝဲဝဲတောက်လျက်ရှိသောဇာတိမန်မီလီယာတစ်ချက်ကြည့်လိုက်၍နေရာမှထားသည်။ကောင်းလာပါတယ်ဘုသူရင်။ဒါပေမဲ့ကို့ချင်မကိုဖန်ပြီးနိုင်ဖို့ကခမရတို့နိုင်ငံဟာဒါဟိုစီရဲ့စာထဲမှာချိတ်ချောက်ထားသလိုပြုတ်ကွဲပြက်စီထီသုံနှံသုံဖြစ်ချင်းပေးမှကင်းဝေးအောင်နေနိုင်ရမယ်။ဒီလိုနေနိုင်ဖို့ကတိုက်ရဲခိုက်ရဲတဲ့တက်ကြွဇာတိမှန်ပြင်အမျိုးသားချင်းရိုင်းပင်ချင်းပြည်တွင်းတရားမျှတမှုရှိအောင်ကြံစီချင်းကိုတောင်ဝင်ကိုကျေပွန်ချင်းစတဲ့ခိုင်ခန့်တည်ငြိမ်ဇာတိမှန်လဲလိုတယ်။ဒါမှလည်းမိမိတို့ဘဝမိမိတို့နှစ်သက်တန်ဖိုးထားပြီးဘယ်အပြင်ပကဲ့တင်ရှင်ကိုမှအမျှော်ကိုပဲနေကြလိမ့်မယ်။အထူးကတော့လူတိုင်းသိပြီးနားလဲတဲ့အင်္ဂလိပ်နယ်ချက်ရန်ကိုကြီးအာယုံပြုမနေကြပဲမိတ်ဆွေရောင်ဆောင်ဝင်လာတဲ့ဖရန်စစ်တွေကိုလည်းသတိပြုကြပါဦးကျုပ်အနေနဲ့ကတော့အရေးကြုံလာရင်ကျုပ်သစ္စာခံထားတဲ့ဘေးရန်အတွက်တိုင်းရင်းသားတွေနေတူတာဝန်ကျေပါမယ်ကွမ်မတိုသည်ဘုသူရင်အားလက်ဆွဲနှုတ်ဆက်၍ခံတက်ထိတ်မှဆင်းသွားသည်အခန်းလေးဘုသူရင်မမူမြစ်လေရင်စိုက်ထားသောကွမ်မတိုဦးစီးသည့်မြမစစ်သင်္ဘောကြီးအားငေးကြည့်လျက်ကြံရည်သည်လူမငြိမ်နေတော့လဲစိတ်မမူအယောင်ကင်းမဲ့စမိုးပြင်းစီတလူလူတက်နေသောတင်ပေါ်မှမိကိုများနေသူတွင်ပါနေသည်ကွမ်မိုတိုကညီမြပင်အုတ်ဆန်း၍ဝေပန်သွားတော်လဲ၎င်းဝေပန်ချက်များမှာလက်ရှိနိုင်ငံတော်၌ဖြစ်ပျက်နေသည်များနှင့်ပတ်သက်၍တွေးထွက်အောင်မှန်နေမှန်မိမိအတီဆုံးဖြစ်လေသည်ဘိုသူရင်သည်တပ်ပြင်းတစ်ချက်ရှိုက်လိုက်ပြီးခံတက်ပေါ်မှဆင်းခဲ့၍ခံတက်မြေပြင်သို့ရောက်ခဲ့၏အစသောတွေးတော်ရင်လမ်းလျှောက်အောင်မည်စိတ်ကူးသည်တို့ရတွင်ရှိသူရှိလမ်းစီမှာဖုံတထောင်းထောင်းနဲ့မြင်းသုံးစီးခံတက်ရှိရာဥတီဆိုင်နှင်လာသည်ကိုတွေ့ရသဖြင့်စိတ်ကူးကိုရက်လိုက်သည်မြင်းသုံးစီးသည်ဘုသူရင်ရှိရင်ထိုးရက်လိုက်သည်ရှေ့ဆုံးမှဥဆောင်ဆင်းလာသူအားမြင်လိုက်လျင်မြင်လိုက်ချင်းအာအောင်ချင်းတဝက်နှင့်လှမ်းနှုတ်ဆက်လိုက်သည်အော်ဘုံမင်းထင်ဟုတ်တယ်ဘုံမူအရေးကြီးလို့ပြေးလာတာတွေ့မှတွေ့ပါမလားလို့ဘုံမင်းထင်သည်မြင်းဆက်ကြိုအားတက်တွင်းမှထွက်လာသောတသားတူ၏လက်တွင်ထည့်ရင်ဖြစ်သည်ထို့နောက်မြင်းပေါ်မှာမစင်းသေးပဲရှိသေးသည့်ဂျန်နူးအားလှမ်း၍အမိန်ပေးသည်ကဲသူတော်တို့ဆက်ချီပေါ့တယောက်ကအင်းဝခံချက်စီသွားတယောက်ကအမရပူရာမြို့ဝင်မင်းဖះကိုတင်ကျေဘိုသူရင်သည်မြင်းတဲ့ကျော်နှစ်ဦးထွက်သွားသည့်အထိငြိမ်ကြည့်နေပြီးနှစ်ဦးရဲ့ကြံကမှဘုံမင်းထင်အားမေးသည်ဆိုပါဦးအရေးကြီးချီပါဖြစ်လာလဲဘုံမင်းထင်ကပဝင်းချင်အားတစ်ချက်မျက်လုံးဝေးအကဲခတ်လိုက်ထို့နောက်လေတံတူတို့နဲ့ဆိုသည်လူတယောက်လွတ်ထွက်သွားတယ်အင်္ဂလိပ်သရှုပ်ပဲထင်ရတယ်အဲ့ဒါမျက်စိမှမခံပဲစောင့်ကြည့်ချက်ဖမ်းကြဖို့အမိန့်တော်ရဆင့်ဆူနေတာပဲဘေကဘလို့လွတ်သွားတာလဲစုံအောင်ပြောပြမှာပေါ့သူတော်ရဒီလိုပါလေ1889ခုအော်တိုဘာလ9ရက်နေ့ကအင်္ဂလိပ်အရေးပိုင်းစိန့်ပါတီနဲ့တန်အဖွဲ့နေပြည်တော်ကထွက်ခွာသွားပြီးကြတဲ့ကအင်္ဂလိပ်သရှုပ်တွေအနေနဲ့တိုက်ရိုက်ဆက်ဆံစရာလူမရှိတော့ဘူးမဟုတ်လားဒါပေမဲ့ရွှေနှန်းတော်ကြီးထဲမှာအင်္ဂလိပ်ဘက်တော်သားတွေတော့ကြံရှိရမယ်။ပြီးတော့အင်္ဂလိပ်ပိုင် ARD Flotilla Company ရဲ့မိသမော်တွေဟာရန်ကုန်ကနေဗမော်အထိဆန်တက်နေကြတယ်မဟုတ်လား။အဲ့ဒီသင်္ဘောပေါ်ကစာပို့တိုက်မှုကတဆင့်ဒီမှာကြံရစ်တဲ့အလိုတော်ကြီးတွေနဲ့အောက်မြန်မာနိုင်ငံတော်အင်္ဂလိပ်မဟာဝန်ရှင်တော်မင်းကြီးချာလီဘာနက်တ်တို့ဟာအဆက်အသွယ်ယူနေပေါ်ရတယ်။ဒီညနေသင်္ဘောဆိုင်တော့သင်္ဘောပေါ်ကဆင်းလာတဲ့လူတယောက်ကိုတက်မတော်ကမတင်ကားလို့စစ်မယ်လို့ရေထဲခုန်ချပြေးတယ်သုံးကလောက်ရေထဲကနေပြန်ပေါ်ပြီးနောက်ထပ်တွေ့ရတော့ဘူးတေပဲတေသလားတနည်းရရာကြောင်ကက်တွယ်နေသလားမသိဘူးအဲ့ဒါတွေ့ရင်ဖမ်းဖို့ကန်းတဲ့လျှောက်မှာအဆောင်တွေချထားပြီးဆိုင်ရာတွေလည်းလိုက်ဆင့်ဆိုနေတာအထူးကဒီလူဟာအင်္ဂလိပ်သရှုပ်ဖြစ်ချင်းဖြစ်မယ်ဒါမှမဟုတ်ဗိုလ်မင်းတင်သည်စကားကိုအဆုံးမသတ်ပဲဗိုလ်မှူးသူတွေကအတိတ်ပဲပါစွာကြည့်လိုက်သည်ပုံတရံကတော့နှကမ်းမွေးရေးရေးအရက်ပြက်ပြက်ရှမ်းတယောက်နဲ့တူတဲ့ဘုသူရင်သည်တစ်ချက်မျက်မှောင်ကျုပ်စဉ်းစားသည်ထို့နောက်တ
တစုံတစ်ခုဆုံးဖြတ်လိုက်ဟန်နဲ့အတန်ကိုမြင့်လျက်ပေါက်လှပေါက်လှဟုခေါ်လိုက်သည်ထူးထန်ကြားရပြီးခန့်တက်အတွင်းပိုင်းလှိုင်းပေါက်တစ်ခုမှအချက်အဆောင်ရောင်ဆင်ထားသောလူတယောက်ထွက်လာ၏၎င်းမှာနာမည်နှင့်လိုက်အောင်ကျွဲပေါက်ပေါ်မှတုတ်ခိုင်တန်ဆွမ်းပုံရလျက်အသားမှာအတော်ပင်မဲလေသည်ညနေသားအကဲခတ်ခြင်းဖြင့်အသိဉာဏ်ထက်ဗလတန်ကချင်းရကိုတဆွတ်ထုတ်လုတ်တက်လှုပ်ရဲသူတယောက်မှန်းသိသာသည်ပေါက်လှသည်ကြီးမားသောလှံကြီးတစ်ချောင်းကိုဆွဲလျက်တက်မိုး၏ရှေ့၌လာရက်သည်။အော်ပေါက်လိုက်ရင်မောင်မင်းလှံကြီးကလည်းလက်ထဲအမြဲပါပဲလား။အရေးတော်မရောက်သေးပါဘူး။ဒါမို့ဒီမှာနားထောင်စမ်း။ဘုံမှုသူရင်သည်ဘုံမင်းထင်ပြောသမျှအားပြန်၍အတူကောက်ပြောပြလိုက်သည်။နားလည်ပြီလား။အသေးချာသတိထားကြည့်။မိရင်ငါမရောက်သေးပဲဘာမှမေးမြန်းခြင်းရှာဖွေခြင်းမရှိစေနဲ့။ကြားလား။ပေါက်လှအားမကြာလှုပ်လိုက်ပြီးနောက်ဘုသူရင်သည်ဘုံမင်းထံမှလှည့်၍လာတွေ့တော့ကျုပ်တို့လမ်းလျှောက်ရင်းစကားပြောရအောင်ဟုခေါ်သည်။နှုတ်သားသည်အမရပူရမြို့ဘက်သွားသောလမ်းတစ်လျှောက်ရှောက်လာကြသည်။ခန္တက်နှင့်အတော်လှန့်လန့်ရောက်မှဘုံမင်းထံကတူတူစာပြောသည်။သူတို့ဘာတွေတွေးလွန်လာသလဲ။အခုပြေးတဲ့လူဆိုတာထင်နေကြသလိုတင်းမောစာတဲ့မှုနဲ့လာဆက်သွဲတဲ့လူလား။ဒါမှမဟုတ်ရန်ကုန်တို့မဟုတ်ပြည်ကပါလာသလား။ဒီလိုဆိုရင်ကျုပ်တို့လူမဖြစ်နိုင်ဘူးလားရှမ်းနဲ့တူတယ်ဆိုတော့လေတမျိုးစဉ်းစားစရာဖြစ်နေတယ်ဘိုးသူတွေကမြေပြင်ကိုစူးစိုက်ကြည့်ရင်မိမိပါတာမိမိတွက်ကိန်းချပေးတော်နေဟန်နဲ့တူသည်ကျွေးစားရသွားသူဘုံမင်းထက်မှလည်းမိကုံးထက်မှပြူတော့ပဲငြိမ်လျက်လိုက်ပါလာသည်နေမှာလုံလုံဝင်ခဲ့ပြီးဖြစ်သည်ကိုရသားလာသည်မွန်တဲလူဖြစ်နေ၍ပုံပြပြထွန်းလဲ့နေနှုတ်သားသည်လမ်းဘေးရှိစကတုံးပင်၏ပင်ကျေတွင်ရန်နာလိုက်ကြသည်ထိုခိုက်တွင်ပင်အဝေးရက်မှကြောက်မက်ဖွယ်တုံဟီးသံကြီးတစ်ရက်ထွက်ပေါ်လာသည်မြေပြင်မှလှုပ်ရှားခါရမ်းသွားကရက်နေသူနှုတ်ဦးမှလည်းစောက်တီမနိုင်ရိမ့်ရိမ့်လှုပ်ရှားသွားသည်ဖြင့်တစ်ပင်ဤပင်စီကိုအပြုတ်မိလိုက်ကြရသောကြောင့်သာမလဲကျခြင်းဖြစ်သည်တောင်ဘက်မိုးကုတ်ဆဝိုင်းစီမှလည်းလျက်ပြက်ဤသို့ဝင်းဝင်းလက်လက်အရောင်များရုတ်တရက်ထွက်ပေါ်လာပြီးရုတ်တရက်ပင်ပျောက်ကွယ်သွား၏ဖျားဖျားငလျင်လှုပ်ပါလားဘုံမင်းထင်ကငင်းညူရေရွက်လိုက်သည်ဘိုးသူရင်ကစောင်းရွှေသွားသောမောက်ရှိအားပြန်ပြန်လျက်တပ်ပြင်းတစ်ချက်ရှိုက်လိုက်သည်တိတ်နှမိတ်တွေမကောင်းလာဘူးဟုတ်တယ်အခုတော့တော်လဲသံတွေကြားရတာလဲညဆက်လိုပဲနှုတ်သားသည်ငလျင်ရက်ဆက်ပုံပြပြလာရောက်၌ငြိမ်ချမ်းရစ်သောညာဤပတ်ဝန်းကျင်အားခြောက်ခြားသောစိတ်များဖြင့်လှည့်ပတ်ကြည့်မိသည်ထထက်မျိုးရဲမှာထိတ်လန့်နေကြတာကောကြာလားဘုံမင်းထင်ကမေးသည်ဟင်းမကြားမိဘူးမန္တလေးမြို့ကြီးစင်ကမြို့ရိုးတထောင်စီမှာလူတယောက်စီအရှင်လက်လက်မြုပ်နှံစတဲ့ခဲ့တယ်မဟုတ်လားအဲ့ဒီစတဲ့တဲ့နေရာမှာစီပြည့်နဲ့အိုးကြီးတလုံးစီမြုပ်ထားတယ်ဂျီစီအိုးကြီးတွေခန်းချောက်ရင်တိုင်းပြည်ပြတ်တက်တယ်ဆိုပြီးခုနှစ်နှစ်တခါစိတ်ရိုးထိုးစံမဟုတ်လားသူ့တော့မှတ်မိမှာပေါ့လွန်ခဲ့တဲ့၅နှစ်လောက်က၃ချိန်မြောက်ပုံတော်တွေစစ်ကြည့်တော့စီအိုးတလုံးကလွဲပြီးကျန်သုံးလုံးမှာစီရီခန့်ချောင်းနေတယ်။တစ်ချိန်တည်းမှာပဲမြို့တော်အစွန်းသားကြားဝင်တယ်။အလောင်းမင်းတရားကြီးလက်ထက်ကလေးကရှိခဲ့တဲ့နန်းစင်ပြည်များရဏကြီးလည်းဖြောက်ဆုံးသွားတယ်။ဒီနမိတ်ဆိုးရိယရရချီဖို့ကမြို့တော်ရွှေပြောင်းယုံမဲ့ရှိတော့တယ်။ဒါပေမဲ့မန္တလေးရွှေမြို့တော်ကြီးဟာတိုက်တာဆက်ယုံအဆောက်အအုံတွေနဲ့အခြေစိုက်ထားပြီးတော့ပြောင်းဖို့မလွယ်ဘူးမဟုတ်လား။ဒီတော့ကလေးလူကြီးယောက်ျားမိန်းမစစ်သားနိုင်ငံခြားသားတရားစီထက်စတဲ့ဖို့ဟုတ်ပေါ်နေစုတ်ကရှောက်တင်ကြံစီခဲ့တယ်။ဒီတော့ကမြို့တော်ခြောက်ခြားပြီးရေလန်းကုန်းလန်းနဲ့တိုင်းသူပြည်သားတွေအင်္ဂလိပ်ပိုင်တဲ့ထဲထွက်ပြေးတာမှတ်မိမှာပေါ့။အခုလဲအတိတ်ဆိုးနမိတ်ဆိုးတွေပေါ်ပြန်တော့စတိမဲ့တဲ့ရင်ကောလာဟာလာတွေထွက်လာပြန်တယ်။ပြေးနိုင်တဲ့လူတွေပြေးကြပြီ။မပြေးနိုင်တဲ့လူတွေဟာနေဝင်အိမ်ပြင်မထွက်ရဲအောင်ဖြစ်နေကြတယ်။ဘုံမင်းထင်စကားဆုံးသောအခါဘိုးသူရင်ကတောက်တစ်ချက်ပြင်းစွာခေါက်လိုက်ပြီးထို့နောက်တစ်ပင်အထက်နဲ့ပတ်ဝန်းကျင်အားတတိနှစ်စစ်ဆေးကြည့်လိုက်ပြီးစကားစပြောသည်ဒီဘရင်မိဖုရားနဲ့ဒီမူးမတ်မိုက်တွေကြောင့်တိုင်းပြည်တော့မြန်မြန်ကျွန်ဆက်ခင်းတော့မှာပဲဒီမှာပုံမင်းတင်ဘိုးသူရင်ကလေတန်းကိုထန်းထန်းရေပြောသည်ကျုပ်တို့ညောင်ရမ်းကိုတော်လေးကိုမြန်မြန်နမ်းပြန်တင်နိုင်ရင်တင်မတင်နိုင်ရင်ခတ်လိုက်မယ်ကျုပ်အခုပဲကွမ်မိုတိုနဲ့စကားပြောခဲ့တယ်သူပြောတာသိမှန်တယ်ကျုပ်တို့ဟာနိုင်ငံရေးအုပ်ချုပ်ရေးစီးပွားရေးလူမှုရေးအားလုံးမှာကုပလန်ခံလက်ထက်ကမတက်သေးဘူး။ရန်သူငယ်ချက်အင်္ဂလိပ်နဲ့ဖရန်စစ်ကလည်း
အတန်ကောင်းအမျိုးမျိုးဟစ်ပြီးတောင်နဲ့မြောက်ကဝင်းမဲတကယ်ကဲလုံနေတယ်။အယူသီးခင်နောက်ပြန်ဆွဲမူးမိုက်မတ်မိုက်တွေကလည်းအခြေအနေလုံးဝမသိတဲ့ဘယင်နဲ့မိုက်ယူရဲ့မိဖုရားကိုမြှောက်ပင့်ပြီးထင်တန်းကျဲနေကြတယ်။ဒီလောကမှာဘယ်သူမပြုတ်မိမိမှုပဲတွေ့တော့ရဲ့ကျုပ်တို့ကျွန့်ဖြစ်အောင်ကျုပ်တို့လုံနိုင်တယ်။ကျုပ်တို့သခင်ဖြစ်အောင်ကျုပ်တို့ပဲလုံနိုင်တယ်။အားလုံးကျုပ်တို့အပေါ်မှာပဲတည်နေတယ်။ဘုသူရင်ကခိတ္တနားလိုက်ပြီးဆက်ပြောတယ်။နိုင်ငံမပြတ်အောင်လူတွေစည်းဖို့လည်းမလိုဘူးမြို့တော်ပြောင်းဖို့လည်းမလိုဘူးဒီနေ့ရှိတဲ့အမားတွေကိုအမြန်ပြင်ပြစ်ရမယ်ဒီဘီယင်နဲ့ဒီမူးမတ်တွေမပြင်ရင်ဒီဘီယင်နဲ့ဒီမူးမတ်တွေကိုဖယ်ရှားပြစ်ရမှာပဲအခုအလောင်းမင်းတရားကြီးတည်ဆောက်ခဲ့တဲ့အမျိုးသားညီညွတ်ရေးဟာကောဘာဖြစ်နေပြီလဲဘိုးသူရင်းအတမမာတထက်မာလာသေးဒါကြတွေးတော့အခုလွတ်ပြေးတဲ့ရှမ်းလူလူဟာဟိုညကတွေးတော့တွေးခဲ့တဲ့တိန်ကြီးစော်ပေါ်ဟောင်းစောနော်ဖားရဲ့လူများဖြစ်နေမလားဘိုးသူရင်ကဦးကောင်းပြင်းချင်းစွာခါရမ်းလိုက်သည်မဖြစ်နိုင်ဘူးစောနော်ဖားဟာမြမမင်းရဲ့မှားရွေးချက်ကြောင့်အတိဒုက္ခရောက်နေသူဖြစ်ပေမယ့်မြမထီးနှံပေါ်မှာတစ္ဆာဖောက်မဲ့ပုံကိုကြီးမဟုတ်ဘူးသူသာတစ္ဆာဖောက်ခြင်းရင်ယူနန်တရုတ်တွေစီဖြစ်ဖြစ်အင်္ဂလိပ်ပိုင်းနဲ့ထဲဖြစ်ဖြစ်ပြေးဝင်ခိုးလုံမှာပေါ့အခုတော့ကချင်တွေထဲတွင်တိတ်ရှောင်ပြီးသူ့ရရကိုယူထားတဲ့ဆန်ထွန်းဟုံကိုဖြစ်တဲ့နေနဲ့လှုပ်ကြံနေတာတွေးတော့လည်းအသေးသားပဲ။ဒါဖြင့်လင်းပင်မင်းသားအလန်တော်အောက်ကနေတိဘောပြင်ကိုတော်လှန်နေတဲ့မိုးနှင်းစော်ဘွားခွန်ချီတို့ရဲ့လူကောမဖြစ်နိုင်ဘူးလား။မဖြစ်နိုင်ဘူး။ကျုပ်စုံစမ်းရသမျှစော်ဘွားခွန်ချီတို့ဟာစောနော်ဖလိုပဲတိဘောပြင်ကိုမုန်းပေမဲ့အင်္ဂလိပ်ဂျွန်ကိုတော့ခန့်ကျင်သူတွေမဟုတ်ဘူး။ကျုပ်တော့မဟုတ်မှလွဲရောစော်ဘွားခွန်ဆိုင်ရဲ့လူပဲထင်တယ်။စော်ဘွားခွန်ဆိုင်တိဘောစော်ဘွားဟောင်းလား။မှန်တယ်မြမမင်းရဲ့အငင်းစဲကိုမခံနိုင်တာနဲ့ခွန်ဆိုင်ခမရဟာရန်ကုန်ဆင်းပုန်းရှောင်နေကြရတာတွေးတော့တည်ပြီးဖြစ်ပေလိမ့်မယ်ဒီလိုရှောင်နေပေမဲ့မန္တလေးကတရှိုးတွေဟာခွန်ဆိုင်ရဲ့အသက်ကိုအမြဲရန်ရှာနေတာပါပဲနောက်ဆုံးခွန်ဆိုင်ဟာမတင်ကားစရာဖြစ်နေတဲ့သူ့ကျုံယုံနှစ်ယောက်ကိုတပ်ပစ်မှုနဲ့အင်္ဂလိပ်အစိုးရကဖမ်းဆီးတည်တံပစ်ပေးခံရတယ်အယူကမှာတည်တံလွတ်ပြီးအလုတ်ကျန်းနဲ့တတ်တတ်ကြုံကျသွားရှာတယ်နောက်ဆုံးကြားရတာကခွန်ဆိုင်ကိုစော်ပါဟောင်းမှန်းသိလို့အင်္ဂလိပ်ဝန်ရှင်တော်မင်းကလွတ်ပြစ်ပြီးရှမ်းပြည်ကိုအင်္ဂလိပ်ပတ်သားဖြစ်အောင်သွေးဆောင်ခေါင်းဆောင်မှုတာဝန်ပေးတယ်လို့ကြားရတယ်။ဗိုလ်မင်းထင်ကတပ်ပြင်းရှာလိုက်သည်။ဒီတိုင်းဆိုရင်ဝင်းထုံစော်ဘွားကြီးနဲ့ရောင်ရွှေစော်ဘွားကြီးကလွဲလို့မြမဘရင်ပေါ်မတော်လန့်သူဘသူရှိတော့လဲ။ဒါပါပဲဗိုလ်မင်းထင်။ဒီတိုင်းဆိုရင်သွေးချင်းနှောအသက်ချင်းဖလှယ်ပြီးတတိယမြမနိုင်ငံတော်ကြီးကိုပခုံးချင်းရှင်စောက်တီလာခဲ့ကြတဲ့ညီရင်းကိုရီဟာကွဲကြရပြီ။အမေတို့များအင်္ဂလိပ်မြန်မာဒုတိယစစ်ပွဲတုန်းကဟန်တာဝရီကျောင်းချီတဲ့ပုံမှုဝင်ကြီးသရိုးတုဒမမဟာမင်းကောင်ရဲ့တပ်မှမြန်မာတွေနဲ့ရင်ပေါင်တန်းပြီးရန်သူသွေးစင်းနဲ့ခွာမရအောင်ကတ်နေတဲ့တရှိကြီးတွေကိုဆုတ်ရက်အသက်ဆွန်သွားတဲ့စော်ဘွားအာဇာနည်ကြီးတွေရှိခဲ့တယ်။အခုတော့ခွန်ကြီးလိုအင်္ဂလိပ်ပတ်သားတွေပေါ်လာပြီးခွန်ကြီးကိုအပြစ်တင်ဖို့ထက်ခွန်ကြီးဒီဖြစ်ရအောင်တွန်းပို့သူတွေကိုသာဖိထောင်းကျင်တော့တယ်။ဒီမမျိုးတွေကိုအချိန်မီရဲမပစ်နိုင်ရင်မြန်မာနိုင်ငံတော်ရေတိမ်မှာနေလိမ့်မယ်။နှုတ်သားစကားဆက်မဆိုနိုင်တော့ပဲငြိမ်နေမိကြသည်။လာရောက်မှာအတော်လင်းနေပြီဖြစ်တော့လေ။တရင်ချူဤနောက်ဆုံးမိုးတိမ်တို့ပြင်ပါဆင်တက်လျက်ရှိသည်ဖြင့်ထုံးချီမိန်ချီဖြစ်နေ၏။ဤကြံရှိသောရေဆက်မှဖားဟော်တာများမှစိတ်ငြိမ်သောညာ၌မှန်မှန်ပေါ်ထွက်လာသည်။ကဲကျွန်တော်တို့အရေးတော်ကိုဆွေးနွေးကြအောင်ဆိုသေးတော့။အင်းဒီအရေးတော်ကလည်းတမောက်မယ်။ဟိုညကကြားခဲ့ရသမျှကိုကိုရော်လေးစီအထောက်တော်တွေကတဆင့်လျှို့ဝှက်လျှောက်ကြားလိုက်ရတယ်။ကိုရော်လေးအနေနဲ့ကဒီမှာဖရန်စစ်တွေပါလုပ်နေတယ်ဆိုတာသိသိချင်းတယ်။ကျုပ်တို့စီစဉ်ပွဲရာတွေကိုဖရန်စစ်ရဲ့ခြေလမ်းပေါ်တည်ဆောင်ရွက်ရမယ်မဟုတ်လား။ဖရန်စစ်ခြေကုပ်ဒီမှာမြဲသွားရင်ကျုပ်တို့ကြံသမျှပြတ်ရတော့မှာပဲ။နောက်ဆုံးမိညွန်ချက်ရဆိုရင်ဒီမှာရှိတဲ့မူးတော်မှတ်တော်တွေကိုဖရန်စစ်ရန်ကိုမြင်အောင်သွေးဆောင်ပေးဖို့တိုက်တွန်းထားတယ်။ကိုရော်လေးအနေနဲ့ကသူ့နန်းရာရေးထက်အင်္ဂလိပ်ဖရန်စစ်အာနာပြိုင်နေလူတဲ့ကြားမှာမြန်မာနိုင်ငံတော်ဟာအနေမတက်အထိုင်မတက်နဲ့ကြောက်တွင်းကြမှာကိုပိုဆိုးရိမ်နေတယ်။ဖရန်စစ်ဘက်တည်တည်တသာရိုင်မှန်းသိရင်အင်္ဂလိပ်ဟာလက်ပိုက်ကြည့်နေတော့မှာမဟုတ်ဘူး။ကိုရော်လေးကဒီဘေးကိုကောင်းကောင်းမြင်နေတယ်။အခြေအနေကလှံပြားပစင်းသားသလိုတစ်ချက်လေးအမှားမခံဘူး။ဒါထက်ရွှေနန်းတော်တွင်ကသဘောထားတွေဘလို့ရှိသလဲ။နောက်ဆုံးအခြေအနေပြောတာ။ပြောင်းလဲမှုတော့တစ်ခုခုရှိလိမ့်မယ်ထင်တယ်။နက်ဖြန်ခင်ခင်နဲ့ချိန်ထားတယ်ကျွန်တော်တည်တမျှအစီရင်ခံပါမယ်။ယခုချိန်ထိတည်ကြည်နေခဲ့သောဗိုလ်မှူးရေးမျက်နှာမှာပြုံးယောင်တန်းလာသည်။
明明显显，明明特一等眼圆圆，大文记得了，不枉过要表兵沿三条路报名听啊，表演纪念没得。对了，把表拿来。哦，看看收入吧。嗯，叫到来，看碰第二个，第二手收得了，阿哥也回来。他太，对到都来他一个。报名听啊，到班上表来的。听得人叫人报，我哭，我先南门老平摊，快办小家背包。一听到这，看怕自家台湾又来把柄，刚背的对到，大伯来，对正点对，不正点不报。我们听啊，六七百码是有能力的部队人啊，表表经验变表的。大妹，对正点也没对，不正点也没不呢，特别女孩嘞，地老干嘛心里对的嘞，对到也。部队人嘛，一表没撇，一毛教员，对到个把我收留下来，好没的。哦，对到底要爱么表白，诺亚看那边嘛呗。不如来对到，地面这边没人，地面这边接头说比，阿丹他手里了嘛啦。部队人的阿丹出奥西来的，把面了偏么偏，一路面下来，毛病嘛没去。偏往来对到，部队人面那嘛偏来地面大边的，头脑得龙井偏的，给力大师东张外国。阿伯要将德刚打木，看奈么带来对道爷，就来不出声刘大伯，拍下一喊的阿妈后背。我对人家毛病啊，年纪脸那边偏年壮说的，顶上越下脸，为啥对店里到毛病的都啊，阿拉都等下看啊，得里亚些的，托等下为哪样话话，没一没听，普遍个样道，他都可以三顿讲一嘛，四顿两顿，一一包拉的。初生对面不明听啊，隔壁的伯伯阿达衰衰硬硬，越说来意。上九女子，大老娘奶，当面说哟，那龙卷面，最该没得，顺路无得，你来偏吧，先看看那，脸的表面，对上皮实，没见没的，你是先面，慢慢打脸。不明听吗？不对人家，明明来的拍阿不脸打来的片。苏泽也读啊，下来呀的，但人吧对到呀，没安没呀，隔离隔啦，本来没安没呀，隔离隔啦嘞，对到也，第一读啊，年年样样没好把握啦，这读边当我学南先郎，那先郎过了嘞，喊到里学南我阿婆苗多，为了大人伢会听嘛耶，没见半年，本来想到里隔离啊听听过，阿妈没听婆对嘛，也是开了的，对到把手录的嘞，对到个把里对你嘞。哟，看呀这，部队人家阿兄背后呢，阿大西毛来皮，黏黏的。哎，找着了看大吧呗，表演嘛来学习下吧呗，都过没得，过都没得，人都慢，没水慢来没得。他偏，对到我看没帮。哦，对到耶，地里大事都当我过，别的刚打木，看那把么来了，我看该比吧要拉。对到。来下几对了？哎，下来说话了，都给我对着拿来的讲，都罗讲是一个对着拿来的讲不？看大家，少脑把三六元说了，学苗了嘛？阿健看的呀嘞，都打扰，少脑嘛都要被洗脑了嘛？好啦，我突然的他变出来下来，头脑这个手片来喊，人哪个变来的？给，大瑞他话了嘞，毕业文个洗的嘞，对到家的。看彭氏个，突然一天家就改吧，就来十年那脱保没？比如古老李氏个，一头多的年前要买地下嘞，地下就先留落要没？给大家要。表表叔叔那边，部队人家你阿妈看的片，我们爹妈没你打扰呗，阿阿妈来开下的。那我到看在阿尼多要里面，看在他妈叔叔年年家下的，希望那边的呢，留住伊找他的去，奥丹把家下伊。嘿，把皮夹的嘞，收哪去了？部队人一谈叫阿老妈，每一年打得给多，最多的，阿家都个大偏心的。好嘛，伯母，包老爷阿老阿家摊比见你了吧？阿你都要拿到部队人呢，部门听到的，别的面阿亲呀啊，听瞎说对呀的。包老的都忙联系到面那厂内家里的，人家嘛就他的片，阿大妹妹为阿边来捧他呢，到叫他在面啊。拉要奶
အတိုင်းသားမြင်နေရသည်။ခံတဲ့အတွင်းပိုင်းမှပေါက်လျက်ရှိသောမဲဆဲပင်ကြီး၏ပင်စည်တွင်လှန်တစ်ချောင်းမှတရောင်ကျော်ခန့်စူးညစ်ဆက်၍တန်လန့်ဖြစ်နေသည်။ပေါက်လာ၊ဘာဖြစ်လဲ။ပေါက်လာသည်မဖြစ်။စောစောကစကားပြောသောအချက်အားသာမန်ပီသောကြာကြီးပမာလှမ်းကြည့်နေသည်။တပ်သားတို့ကဝင်ရှင်းပြသည်။ကျွန်တော်တို့အငင်းခုန်ဖြစ်ကြပါရဲ့ပုံမူ။ကလပ်ဖြူသင်းမော်တွေဟာတံမင်းကြီးနဲ့လှုပ်ထားလို့အမြောက်ဆန်တောင်အလွယ်မဖောက်နိုင်ဘူးဆိုတာပေါက်လာကသင်းမော်ဝင်းကိုရေငုပ်ပြီးသူ့လန်နဲ့ထိုးပေါက်နိုင်တယ်လို့ပြောတယ်။အငင်းခုန်ဖြစ်တော့ဆေးထပြီးတစ်ပင်ကိုလှန်နဲ့ထထိုးတာပါ။ဟုတ်ကဲ့လားပေါက်လာ။ပေါက်လာမှာဒေါသမပြေသေး။ရှူးရှူးရှာရှာဖြစ်နေသေးသည်။ဒင်းတို့ကျွန်တော်ကိုစော်ကားပါလေ။ဒီလန်ကိုပြန်မနှုတ်နိုင်ဘူးဆိုတယ်။ပေါက်လာဆိုင်တာပေါက်လာပြန်နှုတ်နိုင်တယ်။ကြည့်ကြ။ပေါက်လာသည်ပြပြဆူဆူနဲ့လှန်အားဆွဲနှုတ်လိုက်ရာတစ်ပင်မှာအသားများဖွာထွက်လျက်လှန်သည်လက်တွင်းသို့ပါလာသည်စိတ်ကြွနေပြီဖြစ်သောပေါက်လာသည်ဤတွင်မရက်လှန်ကြီးအားလေထဲတွင်သုံးဘက်ခန့်ဝေရမ်းလိုက်ပြီးပါးစပ်မှလည်းကျုံဝါလျက်ခံတက်ထိတ်မှနေ၍မြက်ဘက်သို့ပြစ်လွတ်လိုက်ပြီးပြစ်လွတ်လိုက်သောအားကကြီးလာသည်တစ်ချောင်းအမြင်မှအနည်းသို့တွားရသည်ကတစ်ချောင်းကြောင့်လှန်ကြီးသည်လေကိုခွင်းလျက်အချိန်ပြင်းစွာနှင့်ပြန်ထွက်သွား၏ဂိုက်တရာကျော်ခန့်ကွာမြက်ကန်းအနီးအင်းရဲ့ဆက်ဂိုင်းပင်ဖြားကြတော့လန်သည်ထိုးဆိုင်ကြသွားသည်နှင့်ကြပြိုင်နှင့်အမျောလင့်သောအဖြစ်တရက်ကပေါ်လာသည်လန်ဆိုင်ကြသောရာဂိုင်းတော်စုလေးစီမှလူတူဦးမချိမဆန့်အတန်နဲ့ချင်းနှင့်အော်တန်တခုသည်ပေါ်လာပြီးချက်ချင်းပြောက်သွားသည်အားလုံးမှာအံ့အားသင့်ငြိမ်ချသွားသည်အချိန်ဤကိုရိပ်မိသောဘိုးသူရင်ကသာကြောင်ဤပမာပေါ်ပါစွာခံတတ်ထိတ်မှမြေပြင်စီခုန်ချလျက်အတန်လာရသို့ပြေးသည်ကြာရှည်မရှာရဂိုင်းတော်တွင်၌မောက်ခုံလဲလျက်ရှိသောလူတယောက်အားတွေ့ရသည်။လန်ကြီးမှာကြောမဖောက်၍ရေပြင်တွင်းသို့ပင်ထိုးဆိုင်လျက်ရှိသည်။သွေးတို့မှလည်းအိုက်ထွန်းနေပေပြီ။ဦးကောင်းနှင့်သွေးမစွန်သေးသောအဝိအပိုင်းများ၌ရေများစိုနေသည်ကိုထောက်၍ဤလူမှာမြစ်တွင်းမှဖြတ်ကူးလာခဲ့ကြောင်းသိသာပေသည်။ဘိုးသူရင်ကရေပြင်တွင်ဒူးထောက်ထိုင်လိုက်ကလဲနေသူ၏ခန္ဓာကိုယ်အားစမ်းသပ်ကြည့်သည်။အသက်ကုန်နေလေပြီ။ဘိုးသူရင်သည်ဖြတ်လက်စွာအလောင်း၏အဝတ်စားများအတွင်း၌တစုံတစ်ခုအားစမ်းသပ်ရှာဖွေသည်။ကံအားပြောစွာပင်အင်ဂျီ၏အတွင်းလျှို့ဝှက်အိမ်မှမိမိလိုချင်သည်ကိုတွေ့ရသည်။စာသုံးဆောင်ပင်သည်။စာများကိုမိမိ၏အိမ်တွင်ထည့်လိုက်ပြီး၍မှောက်လျက်ရှိနေသေးသောအလောင်းဘေးမှထားလိုက်သည့်အခက်တွင်ပင်လူတန်းတူတန်းများကိုကြားရသည်။ခဏတွင်ပင်ဗိုလ်မင်းထင်ဦးဆောင်လျက်ပေါက်လာနှင့်တပ်သားများရောက်လာကြသည်။ဘသူလဲ၊ဘယ်နဲ့လဲ။ဘိုးသူရင်ကခေါင်းကိုဖြင်းညင်းစွာရမ်းခါလိုက်သည်။ထို့နောက်ဗိုလ်မင်းထင်အားအတိတ်ပဲလေးနက်စွာစိုက်ကြည့်ရင်းတလုံးချင်းပြောသည်တိုင်းပြည်တစ္ဆပေါက်တယောက်တော့သွားမည့်လမ်းကိုသွားပါပြီဗိုလ်မင်းထင်ကရှေ့သို့တလန့်တိုး၍လန့်တန်းအားတစ်ဖက်သို့တွန်းဖယ်လိုက်ရာအလောင်းမှစောင်းလန်လာသည့်ခဏ၌မျက်နှာမှလည်းပေါ်လာ၏လာရောက်အေးအေးတွင်မြင်ကြရသည်မှာနှကမ်းမွေးရေးရေးနှင့်ရှမ်းလိုလိုလူတို့၏မျက်နှာပင်သည်